어우, 재미. 시야 민댕 가에 백엔다 망바모 아파인사도 짜이미 변이라고 뼈세야로 뼈에 빨리 우리에 후 바모가 마치팅게 리단피엔 뼈라디 하까오야 짜이미 강농가 마루루 강묘 에디 어체사간 또아인 샤오네 글라가 알리똥메 강 맵비 망토케라과 အခုလိုတပြားမှမပေးရပဲအလကားရတာဘယ်မှမပြောဘဲနေရမှာလဲကွာဟုဦးအောင်ကြီးကပြောလိုက်သည်တလောက်အများကြီးကိုဘာလုပ်ဖို့တည်နေရလဲဗျာခမားနဲ့ခမားမိန်မဝှေ့ယုံလောက်ယူရင်ပြီးတာပဲဟုဘာမော်က secret တောင်းရင်ပြောလိုက်သည်ငါလူရမင်းကလောဘကြီးပြီးတည်နေတယ်မဲ့လို့လားကွာငါတော်မဟုတ်ဘူးမရှိစင်းရတဲ့လူတွေကိုဝေဖို့ကွာစစ်ကြီးကဘလောက်ကြောင်ဖြစ်နေမယ်မဆိုနိုင်ဘူးအဝဲအထည်မရှိလို့မဖြစ်ဘူးကွာလာလိုက်ခဲ့ဦးဆိုကအထည်တုံများကိုထန်သည်ဘယ်ကိုသွားမှလဲဦးလေငါလူရမကိုလန်းကဘာဘူးစိန်တိုက်တွေကိုဖောက်အောင်မယ်ကွာဒီကောင်တွေသူတို့ရွှေတွေကိုအကုန်မယူနိုင်ပါဘူးကွာကြံ့အောင်ပါပါရွှေဘာလုပ်ဖို့လဲဗျဒီကောင်အတော်အားတဲ့ကောင်ပဲရွှေဆိုတာတစ္ဆာအစီဆုံးတတဝါတစ်မျိုးဖြစ်တယ်ကွာဘယ်တော့မှတန်ဖို့မကြဘူးလာစမ်းပါအောင်မကိုလန်းသူရောက်ရင်အထည်ထုံများကိုချထား၍အခြေအနေကိုကြည့်ရှုသည်လူများသည်ကိုအုပ်စုနှင့်ကိုစိန်တိုင်များနှင့်ရွှေတိုင်များကိုထင်းသလိုဖောက်၍နေကြသည်ဟာဟာစစ်ဖြစ်တဲ့ဆိုတာအခိုက်အတန့်အားဖြင့်အုပ်ချုပ်မှုကင်းမဲ့တဲ့ကာလပဲကွာဒီတော့လူကြမယ်ရကြမယ်ဖောက်ထွင်းမှုတွေလုပ်ကြမယ်ဒါသမရာပဲဒါပေမဲ့လူသက်တမ်းမှာဒါမျိုးကြုံခဲ့ပါတယ်ဦးအောင်ကြီးကပြောသည်ထို့နောက်လမ်းတစ်လျှောက်တွေ့သည့်အဝေးထုံများကိုဦးအောင်ကြီးကနိုင်သမျှချမ်းသာဆက်လျှောက်လာသည်နေပါအောင်ဗျဦးလေးရန်ကုန်ရောက်တာဘလောက်ကြာပြီလဲဟုဘာမော်ကမေးသည်ကြာပြီကွာတလားလောက်ရှိပြီသတင်းစာတွေဖတ်ကြည့်တော့တိုင်းပြည်ပြည်တော်မှာသိတာနဲ့ရန်ကုန်ကိုဆင်းလာတာပဲဦးလေးမိန်မကောငါမိမကတော့မန္တလေးမှာဝတ်သားဟင်းရောင်းလျက်ပါပဲဟဲဟဲဦးလေးကတော့တောမီးလောင်တောကြောင်လက်ခမောင်းခတ်ဆိုသလိုလူ့ဟိုရက်ဖို့ရန်ကုန်ကိုဆင်းလာတယ်ဆိုပါတော့မဟုတ်ဘူးကွာတိုင်းပြည်ဘယုံပရက်ဖြစ်ရင်ငါတို့လိုစိုးတဲ့မိုက်ခဲ့တဲ့လူတွေအရင်တည်တတ်တယ်ကွာအရင်ကငါတို့အနိုင်ကျင့်ခဲ့တဲ့လူတွေကတို့ကိုပြန်ပြီးတတ်မယ်မဟုတ်လားဒါကြောင့်ဒီကိုဆင်းလာတာကွာမင်းရဲ့အိတ်ခံပွဲနေကပေါ့ကွာမင်းကိုဒုက္ခပေးမဲ့လူ၄ယောက်ကိုတောင်းအဲ့ဒီညာကငါကဆုံးမလွတ်လိုက်ရတယ်ဗျာအဲ့ဒါဦးလေးလက်ချက်ကိုဘာမော်သည်ဦးအောင်ကြီးနဲ့လိုက်ပါခဲ့ပြီးနောက်စကော့ဂိတ်သို့ရောက်ရင်းလမ်းခွဲခဲ့သည်ဦးအောင်ကြီးကသူနဲ့အတူတူနေရန်အတန်တန်ပြောတော်လဲဘာမော်ကမနေလိုကြောင်းပြော၍လမ်းခွဲခဲ့သည်ဘာမော်သည်ကောလိပ်ကျောင်းသားရှိရာမအူပင်မြို့သို့မသွားဘဲရှမ်းကုန်းမြို့အနီးတစ်ဝိုက်၌ပင်နေထိုင်ပြီးကျုံရအလုပ်ကိုလုပ်ကိုင်စားတော့ပြီးနေသည်။တိုင်းပြည်ပြန်နေစဉ်၌မိမိ၏ဝင်ထုတ်ဝင်ပို့ကိုကောလိပ်ကျောင်းသား၏ပေါ်၌ပုံ၍မထားမိမိဘာသာရုံးကန်၍ရှက်တည်နေသည်။ဤသို့နေခဲ့ရာ3လမြကြာတဲ့1942ခုမတ်လ3ရက်နေ့တွင်ရှမ်းကုန်းမြို့သည်ဂျပန်တို့၏လက်အောက်သို့ကြာရောက်ခဲ့လေသည်။စစ်တင်နာပတိရှီဂျီအီဒါ၏လက်အောက်သို့မြန်မာနိုင်ငံတနိုင်ငံလုံးကြာရောက်ခဲ့ပြီ။ရှန်ကုံမြို့ကိုမူကာနေရာအိုကာဟုခေါ်သည့်ဗိုလ်မှူးကအုပ်ချုပ်သည်။ထိုအချိန်ကာလကိုကကျွန်ုပ်တို့မြန်မာအမျိုးသားတို့ကဂျပန်ခေတ်ဟုခေါ်ကြသည်။ဘာမော်သည်ဂျပန်ခေတ်အစပိုင်းတွင်တန်တူတန်စပွဲစားဖြင့်လှုပ်ကန်ခဲ့ပြီးနောက်ထိုမှတစ်ပတ်ချက်တန်းဟုခေါ်တဲ့နေရာအနီး၌ကျန်တကာနှင့်ဖြော်တဲ့လဖေးဆိုင်ဒီဇိုင်းဖွင့်လေခါအတံမွေးဝမ်းကြောင်းပြုနေရသည်။ဘောင်မော်သည်သူ၏လဖေးဆိုင်ကလေးကိုမြားကိန်၏လဖေးဆိုင်ဟုအမည်ပေးကစိုင်းဖုတ်ချက်၍ထားသည်။ကိုယ်တိုင်ဖြော်၍ကိုယ်တိုင်စပွဲထိုးရသည်။ထိုးဆိုင်လေး၌ပင်ထိတ်ဆက်သည်။တနည်းတစ်နိုင်ဘောင်မော်သည်ဆိုင်ကိုစောစီးစွာပေး၍စိတ်ဖြည့်လိုသည့်သဘောဖြင့်မြို့ထဲဘက်သို့လျှောက်ခဲ့ရာမြမတူအာဂျပန်နှစ်ယောက်ကပါရိုက်နေသည်ကိုဝမ်းလဲစွာတွေ့ရသဖြင့်ရှိသူဆက်၍မလျှောက်ဘဲမိမိဆိုင်သို့ပြန်လာခဲ့သည်ဆိုင်သို့မရောက်မီ၌အမျိုးသမီးတူရောင်းချတဲ့သမင်းဆိုင်၌ညစာသမင်းကိုဝင်၍စားတောက်ရ၌လဲ
ဂျပန်စစ်သားများသည်စိုက်တွင်းရှိလူနှစ်ယောက်အားရှိုက်လားနှစ်လားလုပ်သည့်အပြင်ထမင်းရောင်သောအမျိုးသမီးကိုပါစော်ကားရန်ခြင်းသဖြင့်မြမလူငယ်များကဝိုင်းဝန်းရိုက်နေသည့်မြမတတိပြပွဲကလေးတစ်ခုကိုလည်းတွေ့မြင်ခဲ့သည်ထို့နောက်ဘာမော်သည်စိန်ပေါ်ကျောင်းဝင်း၏နဘေးတွင်ခြိုင်လျက်ဆေးလေးတောင်းရင်တစုံတစ်ခုကိုလေးနက်စွာစဉ်းစား၍နေသည်ထိုစဉ်းစားမှုတွေတွင်ဂျပန်၏ရစက်ပုံဆိုင်းဆိုင်းပုံများလည်းပါဝင်သည်ပေါမော်သည်မိမိ၏ကိုယ်ရေးကိုယ်တာကိစ္စများကိုသာမဟုတ်ဘဲတတိုင်းပြည်လုံးနှင့်ဆက်နွယ်နေသည့်ကိစ္စကိုပါထည့်သွင်းစဉ်းစားပြီးနောက်မိမိ၏လက်ဖေးဆိုင်ကလေးသို့ပြန်၍လာသည်ဆိုင်တကားပြုလုပ်ထားတဲ့ဂျူတီယန်ကဲလာတကားကိုဖွင့်ပြီးနောက်ဆိုင်သွင်းသို့ဝင်လိုက်ခါမှတ်အိမ်ကိုထွန်းညီလျင်ထူးဆန်းတဲ့အချင်းရာကိုတွေ့ရသည်လူတယောက်သည်စပွဲကုန်နှလုံးကိုဆက်၍ဂျလီဖြင်းဖြင်းပြုတ်လုထားတဲ့ဘာမော်၏အိတ်ရလေးကိုခင်ကဆန့်ဆန့်ရဲရဲအိတ်ဆက်နေသည်ဘာမော်သည်မှန်အိမ်လင်းရောင်ကိုတင်ပြီးနောက်ဘသူလဲဟုမေးလိုက်သည်ငါပါကွအိတ်ချင်တာနဲ့အိတ်နေတာပါကွာဟုထိုသူကအိတ်၍နေရာမှထားလေသည်ဟေးဦးလေးပါလားအေးကွအရေးကြီးလို့လာခဲ့တာပဲဘာလဲတိုင်းပြည်ပြက်ပြန်ပြီလားပစ္စည်းတည်ဖို့လားကိုရောင်ဖောက်ဖို့လားမလိုက်နိုင်ဘူးမဟုတ်ဘူးကွာကိစ္စကမင်းရဲ့ကိစ္စပါကျွန်တော်ကိစ္စဟုတ်လားဘာကိစ္စလဲဦးလေးမလိမ့်တပတ်တော့မလုံနဲ့ဗျာမင်းကလည်းကွာကျွန်တော်ကိစ္စဆိုတာဘာလဲတီတီကိုတွေ့ပြီဟင်းဟုတ်လားတီတီဆိုတာနာမည်သူတွေအများကြီးပါဗျာဒါကြောင့်မင်းကိုလာပြီးခေါ်တာပေါ့ဟုတ်မဟုတ်မင်းလိုက်ကြည့်ပါဟုတ်ကောကတော့များတယ်သူ့ဖေကအင်္ဂလိပ်ဆိုတာလက်ထက်မှာရှေးဟောင်းနဲ့ဆိုင်တဲ့အရာရှိกว่าပြည်မှာရင်နစ်လို့တည်သွားတာဆိုပဲဒီအချက်ကမင်းငါ့ကိုပြောဘူးတဲ့အချက်နဲ့ကိုင်နေတယ်ကဲဒီလိုဆိုရင်သွားကြည့်အောင်ဦးလေးအခုသွားလို့မရဘူးกว่าဦးလေးကလည်းဈေးကိုင်နေပြန်ပြီဗျာဈေးကိုင်တာမဟုတ်ဘူးกว่าတီတီကအခုဘယ်မှာမှတ်လို့လဲမသိဘူးလေဂျပန်ကင်ပီတိုင်းစစ်အချုပ်ထဲမှာကွာဗျာသူဦးလေးဆိုတာလဲပါတယ်သူကပါမှုနဲ့စစ်အချုပ်ထဲရောက်နေရလဲဒီလိုကွာသူတို့အိမ်ကိုလာတဲ့ဧည့်သည်ကိုဂျပန်ကင်ပီတိုင်းကမတင်ကားလို့ဖမ်းပြီးစစ်လိုက်တဲ့အခါမှာချော့လုံးမှုတက်လက်မိတယ်အဲ့ဒါကွာဧည့်သည်ကလည်းမဟုတ်ဘူးလို့ညင်းနေတယ်ဒီတော့ဧည့်သည်ရောတီတီရဲ့ဦးလေးရောတီတီတို့အိမ်မှာတောက်တူမဲရလုတ်တဲ့အတော်ကြီးရောအကုန်လုံးကိုဖန်တာတာကဲကဲတောက်တုံမရလို့တဲ့အတော်ကြီးကတော့ကွာဂျပန်ကတစ်ချက်ထောင်းယုံရှိသေးတယ်တေးပါပဲရောလားဟာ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 ဦးလေးကလည်းဂျာရေစရာလားဗျာမရေလို့ငါကငိုနေရမှာလားကွာနေစမ်းပါအောင်ဂျပန်စစ်အချုပ်ရှောင်းနေတာကိုဦးလေးဘယ်လိုလုပ်ပြီးသိခဲ့ရလဲငါကအဲ့ဒီစစ်တပ်ထဲကိုဟင်းရွက်ဟင်းသီးပို့ရတဲ့ကန်ထရိုက်လေကွာဦးလေးမကိုလန်းကဘာဘူးတိုက်ကိုဖောက်ပြီးတည်ခဲ့တဲ့ရွှေတွေကုန်ပြီလားမြင်မကောင်းအောင်စင်းရဲတဲ့လူတွေကိုဝေပေးလိုက်ပါပြီကွာငါကတော့တပြားဆိုတပြားမှမစားဘူးမင်းကိုတော့ငါကမပေးခဲ့မိဘူးကျွန်တော်လည်းမယူပါဘူးငါကလည်းသိပါတယ်ကွာမင်းဟာကြီးလို့ပျက်စီးမှုကိုမမှန်ဘူးဆိုတာသိပါတယ်ဟဲဟဲအဲ့ဒီတုန်းကစိုင်းနေဖောက်ပျက်စီးတွေတဲ့လုတ်ခဲ့တာဟာလူကျင်လို့မဟုတ်ဘူးကွာငါရဲ့ဝါသနာပဲပါမော်ထားလိုက်ပါတော့ဗျာတိတိကိစ္စကိုဘယ်လိုလုပ်ကြမလဲမနက်ကိုအဲ့ဒီမှာကုံစိမ့်တော့ပို့ရမယ်မနက်၄နာရီလောက်ပို့ရတယ်အဲ့ဒီတော့မင်းလိုက်ခဲ့တိတိနဲ့သူ့ဦးလေးချုပ်ထားတဲ့အချုပ်ခန်းပေးနှန်းကဖြတ်ပြီးသွားရတယ်တိတိဖြစ်တာတေးကြပြီဆိုရင်မင်းရဲ့စွန်သားခံပဲဟဲဟဲမိသွားရင်တော့ဂျပန်ကလက်သေးခွာမယ်ရှာကိုဖြတ်မယ်ပြီးမှမင်းကိုတမဟာဟာဟာဦးအောင်ကြီးသည်ဟဟပပရှေမော်သည်ဘာမော်မာသူဘာမော်မာမူနေ၍နားထောင်မိသည်တို့ရတွင်သူ၏ရင်တွင်မှမူပူလောင်လျက်ရှိသည်ဟဲဟဲဟဲဘာမော်မင်းဘလို့ဆုံးဖြတ်တယ်လဲဘာမော်ဦးအောင်ကြီးစကားကိုဘာမော်မကြားသည်ဘာမော်၏မျက်စိထဲ၌တီတီ၏ချစ်စပွဲမျက်နှာလေးကိုသာနမိတ်ပုံ၏ထင်၍နေသည်ခုချိန်လောက်ဆိုရင်တော့ကွာမင်းရဲ့တီတီလေးဟာအချုပ်ခန်းထဲမှာတိောက်ထဲကြောက်နေရှာရောင်းမယ်ဦးအောင်ကြီးမှာဆေးလိပ်တူကိုမင်းကြီးရှိုက်ဖွာပြီးလင်ဟဲဟဲဟဲဂျပန်ကင်တွေတိုင်းတွေက
ရက်ဆက်တဲ့နေရာမှာငရဲမင်းတောင်အရှုံးပေးရတဲ့အကောင်တွေရှာဖြတ်ရမှာလဲဝင်မလေးဘူးလက်သေးကင်ကိုခွာရမှာလဲဝင်မလေးဘူးပြီးတော့ဟဲဟဲမရိမှုကိုချူးလွန်ရမှာကိုတော့ထမင်းစားရည်တော့ဦးအောင်ကြီးစကားမဆုံးမိနိုင်ပဲဘာမော်ဒီထိုင်နေရာမှာရုတ်တရက်ထားလိုက်ပြီလင်တိတိကိုကျွန်တော်တွားခဲ့မယ်ဟာဟာဟာအေးပေါ့ကွာမင်းမကယ်လို့ဘသူကကယ်မှာတော့အမှန်ကားတော့တီတီမမဟုတ်ဘူးမြမအမျိုးသမီးလေးတယောက်ဂျပန်ဆစ်ဘလူးတွေလက်ထဲချားရောက်နေတယ်ဆိုတာသိတဲ့မြမတိုင်းမှာကယ်သေးဖို့တာဝန်ရှိတယ်။ထို့နောက်ဦးကောင်ကြီးနဲ့ဘာမော်တို့ဒီတီတီကိုကယ်စေရန်အတွက်အသေးစိတ်တိုင်ပင်ဆွေးနွေးကြပြီလင်အိတ်ဆက်ကြသည်။အိတ်ကြသည်ဆိုရနိုင်လေဦးကောင်ကြီးကအိတ်ပျော်၍ဘာမော်မှာအိတ်ပြေမပျော်ပဲရှိသည်။နနက်နှစ်နာရီလောက်တွင်ဦးကောင်ကြီးသည်အိတ်ရာမှနိုးလာပြီလင်စီပြန်လေးကိုမင်းကြီး၍ဟေးပါမော်လာဦးဆိုကားခေါ်သွားတယ်။ကုံစိမ့်ကြိုသောမော်တော်ကားကြုံစစီနဲ့အင်းစိန်တို့လိုက်ခဲ့ကြသည်။အင်းစိန်လမ်းဆောင်သို့ရောက်လျင်ဦးအောင်ကြီး၏ကုံစိမ့်လေးနှစီကိုတွေ့ရသည်။ဦးအောင်ကြီးသည်လှဲသမားများကိုငွေများရှင်ပြီးနောက်လှဲသစီးကိုတက်၍မောင်းသည်။ပါမော်မင်းကဟိုလဲကိုမောင်းပြီးငားနောက်လိုက်ခဲ့ဟုဆိုသဖြင့်ပါမော်လည်းကြံလဲသစီးကိုတက်၍မောင်းကဦးအောင်ကြီးနောက်မှလိုက်ခဲ့သည်ချိုခုံးလွန်ရှိဂျပန်စစ်တပ်ဂိတ်တို့လျှောက်လင်ဂျပန်စစ်သားများကဂျပန်လိုမေးသည်ကိုအောင်ကြီးကဂျပန်လိုပြန်၍ဖြေလိုက်လင်လှဲကိုဝင်ခွင့်ပြုသည်တီတီတို့ချုပ်ထားတဲ့အခမ်းအနားကိုရောက်ရင်လှဲကိုဖြည်းဖြည်းမောင်းသူ့ဦးလေးနဲ့သူတို့ရွှေအဲတွေကဒီဘက်အခမ်းမှာကျုပ်ခန်းမှာတော့အဆောင်မရှိဘူးဟိုကမိဖို့ဘက်မှာအဆောင်တယောက်ရှိတယ်ဒီနေရာမှာစစ်တပ်ဆိုပေမဲ့စစ်သားများများစားစားမရှိဘူးကင်ပီတိုင်းရုံးဆိုတော့စစ်သားနည်းနည်းပါပါပဲရှိတယ်စစ်ဘိုလ်ကြီးတွေကလည်းဒီမှာမအိပ်ဘူးကွာဟုဦးအောင်ကြီးကအော်ကျဲအော်ကျဲပြောသည်တူတူလောက်ပါဦးလေးရဲ့ဟုဘာမော်ကတတိပေးလိုက်လင်ဦးအောင်ကြီးကဟဟပပရှင်မော်သည်ငါအတန်ကတေမင်းကိုအော်ခေါ်နေတဲ့အတန်ဖြစ်နေပြီလားဟာဟာဟိတ်ဟိတ်ဟိုမှာကြည်တန်းအဲ့ဒါတည်တည်မဟုတ်လားဟုဆိုသဖြင့်ဘာမော်လဲအချုပ်ကန်းဆိုသည်ပဲတို့လှဲကြည့်ရတစ်သားတန်းကလေးဖြင့်ကာယံထားတဲ့ဖြစ်ကလက်ဆန်းနိုင်လာသည့်အချုပ်ကန်းနှင့်အချုပ်ကန်းတွင်းမမိန်ကလေးကိုမီးရောင်အောင်တွင်တွေ့ရသည်ဘာမော်သည်ထိုမိန်ကလေးကိုတည်တည်ချာချာကြည့်ဝင်နေသည်အပြေမပေးနိုင်ပေမင်းကလည်းခွာကိုကြီးစားတော်တလောက်ကြာကြီးကြည့်နေရသလားမမတ်မိဘူးလားဟုဦးအောင်ကြီးကပြောသည်ကြီးစားမဟုတ်ပါဘူးဗျာငငယ်တုန်းကတွေ့ဦးတဲ့ကစားပေါ်ကစားပတ်ပါဟုတ်တယ်ဦးလေးရကျွန်တော်မှတ်မိပြီဖြီမာတခါတွေ့ဦးသေးတာကိုဟုတ်ပြီဟုတ်ပြီတီတီမတီတီအစ်စ်ပြိုဟုအော်ရီပြောလိုက်သည်ဟကောတူတူလောက်ပါကွာမင်းတန်ကလည်းတေမင်းကိုထပါတော့ကွယ်ကြွပါတော့ကွယ်မမျှလေးရဆိုတဲ့တခြင်းကိုဆိုပြီးနိုးနေတာကြာနေပြီကွာဟုဦးအောင်ကြီးကပြော၍ရှယ်မောပြန်သည်ဤသို့ပြောဆိုနေနိုင်ပင်အချုပ်ကန်းဤသို့ရောက်ရှိသည်ဦးလေးအချုပ်ကန်းနားမှာအဆောင်စစ်သားမရှိဘူးဆိုဟိုမှာမတွေ့ဘူးလားလှန်စွတ်ကြီးနဲ့ဟုဘာမော်ကအဆောင်စစ်သားတယောက်ကိုပြသည်ဂျာကလွယ်ပါလေကွာဟုဆိုကဦးအောင်ကြီးသည်လှဲကိုမောင်းနှင်တွားရင်ပင်လှဲပေါ်မှာခုံ၍ဆင်းလိုက်ပြီလင်စစ်သားဤသို့လှင်မြန်ပေါ်ဝါစွာပြေးကပ်သွား၍စစ်သားဤပါဇက်ကိုနောက်မှလမ်း၍ပြေးလိုက်ပြီလင်ခါကြားတဲ့တွင်အသင့်ယူဆောင်လာတဲ့တမြောင်နှင်ထုတ်လိုက်ပြီဂျပန်စစ်သားသည်မအော်နိုင်ပဲခွေလဲကြသွားသည်ဦးအောင်ကြီးသည်လှဲပေါ်သို့ပြန်တက်ပြီးလင်လှဲကိုဆက်၍မောင်းသည်စီပြင်းလက်ကိုမီးညီ၍ရှိုက်ဖွာလိုက်သေးသည်ဘားမော်ဤရှင်မာစိုးရိမ်စိတ်များဖြင့်တထိတ်ထိတ်ခုံ၍နေသည်ဦးအောင်ကြီးမှမူလုံးဝအိမ်နေမပြတ်ဘဲလှဲကိုမောင်းရင်ငါပြောတာပဲမဟုတ်လားအချုပ်ခန်းနာမှာအဆောင်မရှိပါဘူးလို့အခုငါစကားမှန်သွားပြီမိဖို့ရောက်ရင်ထမင်းချက်ကိုငါကကုံစိမ့်တွေအမ်းမယ်အဲ့ဒီခါမှမင်းကမယောင်မလဲနဲ့အချုပ်ခန်းနာလာပြီးအချုပ်ခန်းတော်ကိုဖွင့်ပြီးတီတီတို့ကိုထုတ်ပြီးတော့ပြီးရင်ဟိုဘက်မှာမောင်ရိပ်ကိုခေါ်သွားငါကအဲ့ဒီကိုလိုက်လာမယ်အဲ့ဒီမောင်ရိပ်ရဲ့ဟိုဘက်မှာအဆောင်တယောက်ရှိတယ်ငါတက်ပေးမယ်သူတို့ကိုခေါ်လာရင်မင်းကပြောရမှာကတော့ရှေ့ကိုပြေးရှေ့မှာမြေနီကန်းကလေးရှိတယ်မြေနီလန်းတိုင်းအနောက်ဘက်ကိုပြေးအဲ့ဒီမှာတမန်ရှိတယ်
ကိုရှင်မောင်ဆိုတဲ့တမန်တမတမန်ထဲမှာအိမ်နေတယ်။နှိုးပြီးကစင်ဘက်ကိုကူးလို့အဲ့ဒီရောက်ရင်လွတ်ပါပြီကွာဟုဦးအောင်ကြီးကကြားရည်သွန်ပြောလိုက်ပြီ။အချိန်ခန်းတော့ကစောစောကခမားလှုပ်လိုက်တဲ့စစ်သားစီမာရှိမလားဟုဘာမော်ကမေးသည်။ငါစီမာပါလာပြီရောဟုဆိုကဦးအောင်ကြီးသည်မတ်တက်ရက်၍ဘာမော်လည်းဘက်သို့မျက်နှာမူကတော်သွဲကိုပြစ်ပေးလိုက်ပြီ။ဦးလေးရဲ့ရက်စံမူကတော့ဒီနေရာမှာအတုံးဝင်နေပြီပဲဟုဘာမော်ကချီးကျူးလိုက်ပြီ။ဂျပန်တွေကငါချက်ရက်ဆက်တဲ့မောင်ကြည်လေလို့အောင်မိတော်ရင်တော့မသေးဝင်အောင်ပါပဲခွာ။ဟဲဟဲဒါနဲ့အခုခါမှာမင်းရင်ထဲမှာတတိတိနဲ့ခုံမနေဘူးလား။ခုံတာပေါ့ဦးလေးရဲ့။အဲ့ဒါအရာသာခွာအရာသာဟာဟာဟာ။မီးဘူတို့ရောက်ရင်ဦးအောင်ကြီးသည်ထမင်းချက်ဂျပန်အားဂျပန်စကားအကျိုးပေးများနဲ့ပြောဆိုလေးရဲ့ကုံစိမ်းများကိုအနံ့သည်ဂျပန်လည်းကုံစိမ်းများကိုရေတွက်တင်ဒီကိုရေတွက်၍စိတ်ရင်မှသည်ထိုချိန်၌ပေါမော်သည်အချုပ်ခန်းဘက်သို့ပြေးသွားပြီးလင်အချုပ်ခန်းတော်ကိုဖွင့်သည်တည်သည်အချုပ်ခန်းတကားဖွင့်သည်နှင့်တပြိုင်နက်ပေါမော်ကခတ်တူးတူးကလေးခေါ်လိုက်သည်တည်သည်ကပေါမော်ကိုကြည့်၍ကြောင်နေသည်ပါမော်ကိုမမှန်မိပြီလာလာဟုပါမော်ကတိတိလက်ကိုဆွဲ၍အချုပ်ခန်းတွင်မှပြေးထွက်ပြီးလင်တိတိဦးလေးနှင့်တိတိအဲ့တဲ့ကိုပါအချုပ်ခန်းတော့ကိုဖွင့်ပေးသည်ပါမော်သည်တိတိတို့၏အဲ့တဲ့ဆိုသူ၏အချုပ်ခန်းကိုဖွင့်ပြီးဟဲ့လူလာလာဟုခေါ်သည်ပါမော်၏စိတ်၌ထို့သူအားမြင်ပြီးသလိုလိုရှိသည်နှင့်ရဲ့၍ကြည့်နေမိသည်တို့ရတွင်မြည်တိနေရ၌တွေ့ဘူးသည်တီကျွမ်းခဲ့ဘူးသည်ကိုမမှန်မိပြီပါမော်တတိထားကြည့်မိသည်မှာထိုသူ၏နှဖူးပေါ်တွင်ရှိတဲ့အမာရုပ်ပင်ဖြစ်သည်ပါမော်သည်တီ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 ဦးလေးနှင့်တီတီတို့၏အဲ့တဲ့ကိုအချုပ်ခန်းမှထုတ်၍ဦးအောင်ကြီးပြောသည့်မှောင်ရိပ်စီသို့ပြေးသွားသည်ပါမော်သည်မှောင်ရိပ်သို့သွား၌ဦးအောင်ကြီးပြောတဲ့ခီးစဉ်ကိုထိုသူတို့အားတင်ပြပေးသည်ပါမော်တို့လေးဦးမှောင်ရိပ်သို့ရောက်လင်ဦးအောင်ကြီးလည်းရောက်ရှိလာသည်ထို့နောက်ဦးအောင်ကြီးသည်မှောင်ရိပ်တိုင်းကုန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 ်းနဲ့တွားပြီးလင်အဆောင်စစ်သားကိုဓားပြင်ထိုး၍တက်ပြန်သည်ဟေးပါမော်ဒီလန်တိုင်းထွက်ဟေးဟုအတန်ပြေးလိုက်လင်ပါမော်သည်တီတီလက်ကိုဆွဲ၍လာဟုဆိုကပြေးလေသည်တီတီဦးလေးနှင့်ဧည့်သည်လည်းပြေးသည်အတော်ကလေးပြေးမိလျင်ပါမော်တို့အားနောက်မှတနက်ဖြစ်လန့်၍ပြစ်တန်ကြရပင်ပြေးပြေးပြစ်နေပြီပြေးပြေးဟုဦးအောင်ကြီးကအော်၍အားပေးသည်ကိုဆံများတယောက်လဲကိုလိုမယုံပါနဲ့ဦးလေးကိုတွဲပါအောင်ဟုတီတီကဧည့်သည်ဆိုသူအားလှမ်း၍အော်ဟစ်လိုက်သည်သူမ၏တန်မှာငိုတန်ပါ၍နေသည်ပါမော်မမူတီတီစကားကြောင့်ငိုင်၍သွားသည်အကြောင်းမှာသူကိုယ်တိုင်ကယ်လာတဲ့တီတီ၏ဧည့်သည်ဆိုသူမှာသူငယ်စဉ်ကပကံဖုံးကြီးကျောင်းတွင်ဓားဖြင့်ခုတ်ခဲ့သောဆန်တူးဆန်များဆန်လာဆိုသည့်ညီကိုသုံးဦးနှင့်မှအလတ်ဖြစ်သည့်ဆံများဆိုသူဖြစ်၍နေသောကြောင့်ပင်ဖြစ်သည်ထို့ကြောင့်လဲဆံများ၏နှဖူးပေါ်တွင်ကြမ်းလန့်ဖြန့်ထင်းနေတဲ့အမာရော့အားအချုပ်တကားဖွင့်စဉ်ကအမတ်မဲ့တတိထားကြည့်မိခဲ့သည်ထို့စဉ်ဒိုင်းဟူသောတနတ်တန်တဲ့သူဘားမော်မှာမြေကြီးပေါ်သို့လှဲ၍ကြာသွားလေသည်တတိကိုတွဲ၍ပြေးနေရာမှဘားမော်သည်လဲကြ၍လမ်းဘေးသို့လိမ်၍သွားသည်တီတီတီဘာမော်စီတို့ဖြေးသွားမိလို့တော့လေတနတ်တန်များအဆက်မပြတ်ပေါ်ထွက်၍လာရောမကဦးဟောင်ကြီးကလည်းကလေးမမတွဲနဲ့လွတ်အောင်ပြေးလွတ်အောင်ပြေးကြဟုအော်ဟစ်လိုက်တဲ့ဖြင့်တီတီကလည်းဆက်၍ဖြေးခဲ့ရသည်ဦးဟောင်ကြီးကမူဘာမော်ရှိရာသို့ဖြေးသွားပြီးလင်ဘာမော်ကိုထံပေါ်၍ဖြက်လန်းတစ်ခုမှတည်ဆောင်သွားလျော်သည်ဦးဟောင်ကြီး၏ပခုံးပေါ်မှလိုက်ပါလာတဲ့ဘာမော်ကတီတီလွတ်အောင်ပြေးတီတီလွတ်အောင်ပြေးခုအော်အဟရင်လုံးဝတတိလက်မိမျောသွားသည်တီတီတို့သုံးယောက်နဲ့ဘာမော်တို့နှစ်ယောက်သည်လူစု꿰၍သွားသည်တီတီတို့မြစ်စိတ်သို့ရောက်လင်တမန်တစည်းကိုတွေ့၍ထိုတမန်နှင့်ပင်ကစင်ဘက်သို့ကူး၍ပြေးလေသည်ဂျပန်များမှလည်းတီတီတို့နောက်မလိုက်တော့ဘဲဒဏ်ရာရရှိသွားတဲ့ဘာမော်တို့၏နောက်သို့သာလျင်တဲကြီးမဲကြီးလိုက်ကြလေတော့သည်ဦးအောင်ကြီးသည်ဘာမော်အားထမ်း၍မြေနီလန်းလေးရှိခြံများကိုအကာအကွယ်ယူလျက်ပြေးသည်ဂျပန်စစ်သားများမှလည်းတီတီတို့၏နောက်သို့မလိုက်တော့ဘဲဘာမော်တို့၏နောက်သို့သာလျှင်တ
တဲ့ကြီးမဲကြီးလိုက်လေသည်ပါမော်ဟေပါမော်ငါတို့နောက်ကိုဂျပန်တွေလိုက်လာပြီကွာဒီကောင်တွေလိုက်လာတာတို့ကိုသမင်းစားဖိတ်မလို့တော့ဟုတ်မယ်မထင်ဘူးကွာဟုဦးအောင်ကြီးကပြောသည်ပါမော်မမူခြေထောက်မှတန်ရာကြောင့်ဦးအောင်ကြီးစကားကိုစိတ်မဝင်စားလာပဲဦးအောင်ကြီးသည်ချမ်းတချမ်းကို꽌လိုက်ပြီးနောက်ဂျပန်အားမျက်ချီပြက်စေရန်တုတ်ချီတင်သည်လှိုင်မြစ်သို့ရောက်လျင်လှေတစင်းကိုအစင်တင်းတွေ့သည်နှင့်လှေဖြင့်တစ်ဖက်ကန်းသို့လော်ခတ်သည်ကန်းသို့ရောက်လျင်ပါမော်အားလွန်စွာကြီးမားတဲ့ခြုံပုတ်တစ်ခုအတွင်း၌ထားကထွက်သွားပြီးလျင်ညနေဆောင်မှပင်လူတစ်ယောက်နှင့်တူပြန်၍ရောက်လာသည်ဦးအောင်ကြီးသည်ပါမော်၏တန်ရာကိုရေးဆွေး၍တွေးစီများတိုက်ကပတ်တီးစီး၍ပေးပြီးလျင်ပါမော်အားထမင်းကြွေသည်ပါမော်မှာသမင်းစားလိုစိမ်မရှိသဖြင့်တလုံးနှလုံးသာစားတော့ပြီလင်သမင်းတို့ကိုပြန်၍ထုတ်ထားလိုက်သည်ကဲဦးအောင်ကြီးသမင်းစားပြီးရင်ခီးဆက်ကြရအောင်ဒီမှာဆိုရင်ဂျပန်နေလက်ထဲရောက်သွားမယ်တရချောင်းမှာဖြစ်ဖြစ်ရွှေလေးမှာဖြစ်ဖြစ်ထန်းသမင်းမှာဖြစ်ဖြစ်သွားပြီးထားရမယ်အဲ့ဒီမှာကျုပ်တို့ရဲဘော်လေးရှိတယ်ဟုဦးအောင်ကြီးခေါ်လာသူကပြောသည်ထို့ကြောင့်မောင်ကြီးပြိုးချိန်လောက်တွင်ပါမော်တို့သည်လှေဖြင့်ပင်ထန်းသမင်းဘက်သို့ခီးဆက်ခဲ့ကြသည်ပါမော်ကြီးဒီတငယ်ကမောင်ဆန်မြိုင်နှင့်ခွကုံစင်းအယောင်ဝယ်လုပ်တယ်ဂျပန်ကိုမုန်းနှင့်လူပေါ်ကွာဟုဦးအောင်ကြီးကလှေလော်ရင်းမိတ်ဆက်ပေးသည်အမှန်ကားတော့ပြဂျပန်ကိုလူတိုင်းမုန်းတင်တယ်ဟုမောင်ဆန်မြိုင်ကပြောသည်ထို့နောက်မောင်ဆန်မြိုင်ကဂျပန်တို့၏ဆိုဝါယုံမာပုံကိုတလန်းလုံးပြောပြသည်ပြောသည့်စကား၌ဗားမော်နှင့်ဦးအောင်ကြီးတို့နားမလည်တဲ့ဖက်စစ်ဝင်ရိုးတန်နိုင်ငံအရေးတော်ပုံစသည့်စကားလုံးများလည်းလွန်စွာပါရှိသည်မောင်ဆန်မြိုင်၏တို့ကတော့ဖက်စစ်တွေပါရင်နားမလည်ဘူးခွာတို့မြန်မာတွေကိုဒုက္ခပေးနေတဲ့ကောင်တွေကိုတိတ်ပြီးတက်ချင်တယ်ဂျပန်တပ်ပွဲလုပ်ရင်တော့ငါ့ကိုအကြောင်းကြားစမ်းမှာခွာငါလည်းတက်ပြရစီဟုဦးအောင်ကြီးကပြောသည်မောင်ဆန်မြိုင်ကပြုံးယုံမြပြုံးလိုက်သည်ဤသို့နှင့်ပင်ဦးအောင်ကြီးတလဲမောင်ဆန်မြိုင်တလဲလော်ခတ်လာရာထန်းသမင်းတို့ရောက်ခဲ့သည်ထန်းသမင်းတို့ရောက်လျင်မောင်ဆန်မြိုင်၏မိတ်ဆွေဂျပန်မုန်းသောလူငယ်များကဘားမော်နှင့်ဦးအောင်ကြီးအားလုံခြုံရွာ၌ဝတ်ထားပြီးလင်စီးစရာခေါ်၍ပေးသည်ဘားမော်တို့ရှိသောတဲတွင်တို့ဂျပန်မုန်းသောလူငယ်တယောက်နှင့်အတူစီးစရာတယောက်လိုက်ပါလာသည်စီးစရာကြီးသည်ဘာမော်၏တန်ရာများကိုလှန့်ကြည့်ပြီးနောက်ဓားကိုမိခင်လျက်ခွဲသည်ခွဲပြီးလျင်တန်ရာအတွင်းမှသုံးတစ်ခုကိုကော်၍ထုတ်ပြီးနောက်ထညက်ရည်ကဲ့သို့ချွဲပြပြနိုင်တဲ့စေးရည်များကိုတန်ရာ၌ထည့်၍ပတ်သိစီပြီးသည်ဟေးလူငယ်ဟုစီးစရာကခေါ်လိုက်သည်ပြားဟုဘာမော်ကခက်တိုးတိုးထူလိုက်သည်မတည်တော့ဘူးကွာကျေးဇူးတင်လိုက်တာဆရာကြီးရဲ့ကျေးဇူးတင်ကျေးဇူးဆက်ပေါ့ခွာဘလို့ကျေးဇူးဆက်ရမယ်ဆိုတာစဉ်းစားနေပါလေဆရာကြီးလွယ်ပါလေကွာဟောဒီမောင်ဆန်မြိုင်တို့လူစုနဲ့ပေါင်းပြီးဒီလောက်ဆိုးဝါးရုံပါတဲ့ဂျပန်တွေကိုအကွက်ချောင်းပြီးစော်ပေါ့ခွာငါတို့လူမျိုးကိုလာပြီးနှိပ်စက်နေတဲ့ကောင်တွေကိုတွေ့ရတင်ကြိုင်းဒါမဆိုင်တက်ပြီးတော့ဟေးမင်းလိုပဲဂျပန်ပေးတဲ့ဒုက္ခကိုခံစားနေရတဲ့လူတွေကိုကယ်ဆယ်ပါတားဟာအကောင်ဆုံးကျေးဇူးဆက်တာပဲပေါ့ခွာဟုစေးဆရာကြီးကကွမ်းကိုမြုံရင်းပြောလိုက်သည်မောင်ဆန်မြိုင်တို့လူစုမှာအဖိုးကြီးစကားကိုလွန်စွာသဘောကျ၍သွားသည်ဤသို့နှင့်ပင်ဘားမော်နှင့်ဦးအောင်ကြီးတို့သည်မောင်ဆန်မြိုင်တို့၏လူစုထံတွင်တောင်းတင်၍နေသည်မောင်ဆန်မြိုင်မှမူထန်းနမယ်၌ကြီးနေသည်မဟုတ်အင်းစိန်တိုက်ကြီးမော်ပြီးစသောဒေသများသို့အဆက်မပြတ်ခီးထွက်၍နေရသည်မောင်ဆန်များ၏တငယ်ချင်းများဖြစ်တဲ့ဂျပန်မုန်းသောလူငယ်များမှာဘားမော်တို့အားကောင်းစွာဆောင်ရှောက်ထားသည်ဘားမော်တို့သည်ထိုသူထံ၌အေးချမ်းစွာနေထိုင်သည်တနည်းတစ်နိုင်ဦးအောင်ကြီးကဘားမော်အားနေစမ်းပါအောင်ကဂျပန်ချုပ်ခန်းထဲမှာဝင်ပြီးကြတော့တီတီကမင်းကိုမှတ်မိသလားဟုမေးသည်မမှတ်မိဘူးဗျာဟုပြန်၍ဖြေသည်မင်းကပြောမပြဘူးလားဟာဦးလေးကလည်းဗျာဘလို့လုပ်ပြီးပြောရမှာလဲပြောဖို့အချိန်လဲမရဘူးဟုဖားမော်ကပြန်၍ပြောလိုက်လင်ဦးအောင်ကြည်သည်မိတီကိုသဘောကျသည်မသိပေဟဟပပရှီမော်လျော်သည်ထို့သောဖားမော်နှင့်ဦးအောင်ကြည်တို့စကားကောင်းနေစဉ်၌ပင်မောင်ဆန်မြိုင်သည်သူ၏လူများနှင့်ရောက်လာပြီလင်အောက်ပါတိုင်းပြောသည်ဂျပန်ကိုချဖို့အမိန်ရပြီ
မောင်ဆန်များ၏စကားဆုံးသည်နှင့်တပြိုင်နက်တဲကလေးရှိရှိမကြီးပင်ကြီးပေါ်၌အော်အောငှက်ကလေးတစ်ကောင်ကအော်အော်အော်ဟုလွမ်းဆုပ်ပွေအတန်ကလေးဖြင့်ထုံကျူးလိုက်သည်ညာဘက်သို့ရောက်လျင်ဘာမော်ရို၏တဲကလေးစီသို့ဂျပန်မုန်းသောလူငယ်များသည်တနတ်များလက်ပြေပုံများကိုခိုင်ဆောင်လျက်ရောက်လာသည်အနည်းဆုံးဂျပန်စကန်ကထန်းတမင်မျိုးထဲမှာရှိရတော့မှန်လေဒါပေမဲ့အဲ့ဒီကိုသွားပြီးတိုက်ရင်မြို့တိတ်ပြီးနာမယ်မော်ဘီကနေအင်းစိန်ဘက်ကိုရွှေ့မယ်ဂျပန်စစ်ကြောင်းကိုဖျောက်ချနည်းနဲ့တိုက်တာဟာကောင်းလိမ့်မယ်ဟုလူငယ်တယောက်ကအချံပေးသည်ထိုချိန်၌ပင်လူငယ်တယောက်ရောက်လာပြီးလင်စာဆောင်ကိုထုတ်ရပေးသည်ထိုစာ၌မြည်သည့်နေရက်တွင်မြည်သည့်ဒေသမှဂျပန်စစ်တပ်ကိုမြည်တို့မြည်ပုံတိုက်ရမည်ဟုညွန်ကြားထားသောညွန်ကြားချက်များပါရှိသည်ဟာဂျပန်တပ်ပွဲစပြီပဲကျုပ်လဲဂျပန်တပ်ပြရသည်ဗျာတက်ခွင့်ပေးကြပါဟုဦးအောင်ကြီးကပြောလိုက်ရာလူအလုံးသည်ဝမ်းမြောက်ပျော်ရွှင်၍သွားသည်ဘောင်းမော်ကလည်းကျုပ်လဲလိုက်မယ်ခမည်းတော်နဲ့အတူတိုက်မယ်ဟုပြောလျာဦးအောင်ကြီးကဘောင်းမော်အားထူးဆန်းတယ်လို့ကြည့်၍ဟေးကောင်စစ်တိုက်တဲ့ဆိုတာတရောထိုးရတာလောက်အနေမကင်ဘူးကွာဟုဆိုသည်တည်တယ်ဦးလေမင်းနားလေလို့လားအခုဟာကဂျပန်တော်လိုင်းကြီးလုံးမှာကွာတည်ပါတယ်ဦးလေရဲ့အဲ့ဒီမှာမင်းတည်သွားရင်တော့အင်မတန်တွေးကျင်လာပါတယ်ဆိုတော့တိတိကိုလည်းတွေးနိုင်တော့မှာမဟုတ်ဘူးကွာတည်ပါတယ်ဦးလေရဲ့တည်ရင်ပြီးရောမင်းတို့လိုတပင်သမားတွေဂီတာသမားတွေကအရေးကြောင်းဆိုရင်အလွမ်းတက်ခန့်ကလေးပေါ်တက်လွန်လို့ပါကိုလူရဲ့ဂျာကားတော့ဗျာသမျိုးသားလုံးနဲ့ပတ်သက်နေတဲ့ကိစ္စပဲလွမ်းနေတော့ဘယ်ဖြစ်ပါမလဲဟုဘာမော်ကပြောလိုက်သည်ထိုချိန်၌၎င်းတို့နောက်ရှိတောင်ကုန်းကလေးစီမှဂျပန်စစ်သား၃ယောက်နဲ့ဂျပန်စစ်ဗိုလ်တယောက်သည်တဲစီသို့ဦးတည်၍လာလေသည်တဲတွင်မှလူငယ်တို့သည်တဲပြင်သို့ထွက်လိုက်ကာတောင်ကုန်းကလေးစီမှဂျပန်စစ်သားများလာနေသည်ကိုမြင်လျင်တဲတွင်သို့ဝင်ပြေးလာပြီးနောက်ဟိုမှာဂျပန်တွေလာနေပြီဂျပန်နေလာနေပြီဟုတုံတုံရင်ရင်ဖြင့်ပြောလိုက်ရာတဲတွင်ရှိလူများသည်တနတ်ဆွဲသူဆွဲဓာဆွဲသူဆွဲနှင့်ရုပ်ရုပ်တဲတဲဖြစ်ကြလေတော့သည်ဘာမော်ကိုယ်တိုင်ဟိုဟာခံရမလို့ဒီဟာခံရမလို့နဲ့ရှောင်းတီရောင်ကန်းဖြစ်ကြသည်အဲ့ဒီဂျပန်တွေရဲ့အလောင်းကိုဟော့ဟိုကတရက်ပင်ကလေးအောင်မှာကောက်လို့ရပြီကွာဟုပြောလိုက်သည်ဟုတ်ပါမလားဗျာဟုတဲတွင်မှလူတစ်ယောက်ကမေးလိုက်ရာဦးအောင်ကြီးကဟုတ်တာမှတိတ်ကိုဟုတ်တာပေါ့ကျုပ်ပြောတဲ့အတိုင်းတသွေးမသိမ့်ဖြစ်ရမယ်မယုံတဲ့လူရှိရင်မရားပေးကြတော့လောင်းဝင်နေဟဲဟဲကျုပ်မယားကဝတ်သားရင်ချက်တဲ့နေရာမှာထိတ်ပဲလောင်းကျင်တဲ့လူများရှိရင်လောင်းနိုင်ပါတယ်နော်ဟုပြောင်ဆက်ဆက်နဲ့ပြောသည်ကဲပါဦးလေးရာဘလို့လှုပ်ရမှာလဲလှုပ်တက်ရင်လဲလှုပ်ဆန်းပါအားလုံးတည်ကုန်ကြလိမ့်မယ်ဟုဘာမော်ကပြောလိုက်သည်ထိုအခါ၌ဦးဟောင်ကြီးကစောစောကတဲပြင်ထွက်ခါပြန်၍ပြေးဝင်လာတဲ့လူငယ်အားကဲငါလူမင်းကဟိုဘက်ကပြေးတော့ဟုပြောကလူငယ်အားပြေးခိုင်းပြီထို့နောက်ဟောအိုတဲထဲမှာရှိတဲ့လူတွေတဲကိုမျက်ကွယ်ပြုပြီးချောင်းထဲကိုဆင်းပြီးတော့ပြီးတော့ချောင်းရိုးတိုင်းဆန်တက်ကြအောက်ဖက်ကိုမစုံနဲ့ဂျပန်အဖွဲ့ဟာချောင်းရဲ့အောက်ဖက်ကလာလိမ့်မယ်ကျုပ်ကိုလက်ပြပုံနှလုံးနဲ့တနက်တလက်ပြေးခဲ့ပါဟုဆိုသည်တဲတွင်မှလူများသည်ဦးအောင်ကြီးအားတနတ်တလက်နှင့်လက်ပြပုံကိုပေးပြီးနောက်တဲကိုကြွေ၍ချောင်းတွင်သို့ဆင်းကြသည်ဘာမော်ကတဲပြင်သို့ထွက်ခန့်နေ၌ဦးအောင်ကြီးအားစိတ်မချတဲ့ကဲ့သို့ကြည့်နေသဖြင့်ဦးအောင်ကြီးကဘာလဲဘာမော်မင်းကငါ့ကိုမယုံလို့လားတွားစမ်းပါကွာငါအမြဲတမ်းကြားကစားနေရဲ့ကောင်းပါကွာဟာဟာဒီတော့တစ်ကောင်ကျွေးပြီးနှစ်ကောင်စားသုံးကောင်စားလုပ်တဲ့အလုံးမှာကြာသမားကိုဘသူမှတူလို့မရဘူးငါလူရသွားမှသာသွားစမ်းပါဟုစီပင်လိုက်ဖွာရင်ပြောလိုက်သည်ဘာမော်လည်းချောင်းတွင်းသို့ကြိုးစား၍ဆင်းသွားသည်ထို့နောက်ဘာမော်တို့လူစုပြီးချောင်းကိုအထက်ဘက်သို့ဆန်တက်၍သွားကြသည်တော်ကြမြတ်သွားမိလင်တနတ်တန်များကြာရသည်တနတ်တန်များကြာပြီးများမကြာမီ၌လက်ပြပုံကွဲတန်များကြာရပြန်သည်ဘာမော်တို့လူစုသည်အခွားခွဲခေါင်းသောနေရာတစ်ခု၌ပေါ်အောင်နေရာယူ၍အရေးအခြေကိုစောင့်ကြည့်ကြရာအချိန်နှစ်နာရီကြာသည်ထို့နောက်ဦးအောင်ကြီးအခြေအနေကိုကြည့်ရှုရန်အတွက်ချောင်းရိုးတိုင်းပြန်၍ဆုံခဲ့ကြသည်တဲကလေးအနီးသို့ရောက်လျင်အရေးအခြေကိုအကဲခတ်၍တဲအိမ်သို့ချဉ်ကပ်ကြသည်
အတာအတာအိမ်ရိတ်ကိုနင်းပါလို့ဝင်းရိတ်ကိုလာတလေလေအထဲကိုမောင်ရင်လေးတက်ပါတော့လေဟူသောတချင်းကိုဆူလိုက်ပြီးနောက်ဦးအောင်ကြီးကအောင်မလေးဝင်ကြပါရှဲရဲဝင်ပါဂျပန်တွေမရှိတော့ပါဘူးဟုကွက်ပြစ်တွင်ပက်လက်အိပ်၍နေရာမှပြောသည်ထိုအခါ၌ပါမော်လီရှည်ဆုံးမှပြေး၍ဝင်လာပြီးလင်ဦးအောင်ကြီးအားတစုံတရာထိခိုက်ခြင်းရှိမရှိခြေဆုံးခေါင်းဆုံးကြည့်ပြီးနောက်ဦးလေးဂျပန်တွေရောဟုမေးလိုက်သည်ဂျပန်တွေကိုမြည်မြှုပ်လိုက်ပြီးဟာဟာဟိုကောင်လေးထွက်ပြေးတဲ့စီကိုတောင်ပေါ်ကဂျပန်တွေကလိုက်ပြီးဖြစ်တာကွာဟိုတရက်ပင်အောက်ရောက်တော့ဂျပန်လေးကောင်ကတယောက်တပင်စီနေရာယူလိုက်ကြတယ်အဲ့ဒီမှာသူတို့ကြောတွေကငါကဒီကနေဖြစ်တာလက်တဲလို့မဟုတ်ဘူးကွာဟိုပရင်းပေါက်မှာတနက်ပြောင်းတင်ပြီးအကြအနာချိန်ပြီးပြစ်တာဆိုတော့ထီတာပေါ့ကွာဟဲဟဲပြီးတော့မှဟိုချောင်းဆက်မှာသွားပြီးကျိုးကိုခလုတ်တိုက်အောင်တန်းပြီးထားလိုက်တယ်ခလုတ်တိုက်မိရနဲ့ဘုံခွဲအောင်စီမံထားလိုက်တယ်ကွာပြီးတော့နောက်ကျိုးတစ်ချောင်းနဲ့ဟောဟိုဘက်မှာတစ်ခါသွားပြီးဘုံကိုထောင်ပြန်တယ်ဟာဟာတနက်တန်ကြားလို့ချောင်းအောက်ဘက်ကဂျပန်တွေကချောင်းဆက်အတိုင်းလာပြီးတဲကိုတွေးတဲ့နေရာလေးရောက်ရောနှစ်ဆုခွဲလိုက်တယ်တစ်ဆုကိုချောင်းဆက်အတိုင်းလာပြီးကျန်တဆူကကုန်းပေါ်ကနေလာပြီးအဲ့ဒီတိုက်ကိုဝိုင်းတာဟဲဟဲနင်းနေကလေးဒီကောင်တွေအလော30ဖြစ်တော့ငါကတဲတဲကနေစားပြီးပြစ်လိုက်တယ်လေကွာဟဲဟဲငါပြစ်တာမထီပါဘူးကွာဘုံကိုခလုတ်တိုက်ပြီးဂျပန်ကောင်လေးတွေတည်ကုန်ကြတာပေါ့ဟိုမှာသူတို့စီကလက်နဲ့တွေဟုပုံပြောတကယ်တို့စိတ်အေးလက်အေးပြောလိုက်လေသည်ပါမောဂျပန်တွေကိုငါတို့ကနိုင်ပါပါကွာပါမော်လိုလူစုကတစုံတရာပြန်လဲပြောဆိုခြင်းမပြုဘဲဥအောင်ကြီးကိုချီ၍နေသည်ငါအနေနဲ့မှာကျင်တာကပါမော်ပြောပါဦးလေဦးလေးပြောတာကိုနားထောင်နေပါလေဟုပါမော်ကပြောလိုက်သည်သူတိုင်းပြည်လဲလွတ်လပ်ရေးရရမှာအမှန်ပါပဲအဲ့ဒီခါမှာဒုက္ခမျိုးမျိုးအနိဋ္ဌာယုံမျိုးမျိုးနဲ့ခြုံငဲရတဲ့မြန်မာပြည်သူမြန်မာပြည်သားတွေကိုမင်းတို့လိုအမှုပညာရှင်တွေဂီတပညာရှင်တွေကအမောပြေအောင်ဒုက္ခတွေကိုမေ့တော့အောင်ဖျော်ဖြေကြရမှာမဟုတ်လားအဲ့ဒီခါမှာငါကိုယ်တိုင်လေးမင်းရဲ့တရောတံကိုနားထောင်ပြီးကြုံတွေ့ခဲ့ရတဲ့ဒုက္ခတွေကိုမေ့ပြချင်နေမှာပါမို့စစ်ကြောင့်ပျက်စီးသွားတဲ့ဘိတုကလက်ရာတွေပြန်ပြီးပြင်ဖို့ဘိတုကပညာရှင်တွေလည်းအသက်ရှင်ကြံဖို့လိုတယ်ပကြီပပုဆရာတွေလည်းဒီလိုပဲထိတ်လန့်တုန်လှုပ်ခဲ့ရတဲ့စိတ်တွေနှလုံးသွေးအကြမမှန်ခဲ့တာတွေကိုပြန်ပြီးပုံမှန်အတိုင်းဖြစ်ဖို့ကမင်းတို့လိုဂီတာသမားတွေတမင်သမားတွေကလည်းအမှန်တကယ်လိုအပ်ပါတယ်ပါမော။ဒါကြောင့်စစ်တင်းမှာတည်တဲ့အထီတော့မစွန်စားလိုက်ပါနဲ့ပါမော။တည်ရမယ့်လူမျိုးကိုငါတို့လိုလူမျိုးတွေကတာဝန်ယူဆမ်းပါရစေဟုဦးအောင်ကြီးကပြောသည်။ဤသို့နှင့်ပင်ဦးအောင်ကြီးနှင့်ပါမော်တို့သည်ဂျပန်တော်လှန်ရေး၌ပါဝင်ဆင်နွှဲခဲ့ကြသည်။ဦးအောင်ကြီးသည်တပ်ဆွန်ဆန်ပြလုပ်ငန်းများကိုတော်လန်ဤကာလာတွင်ကတာဝန်ယူ၍အောင်မြင်စွာလုပ်ကိုင်ခဲ့သည်တိုက်ပွဲပေါင်းများစွာကိုပင်ကျိုးကျိုးချွန်ချွန်တိုက်ခိုက်ခဲ့သည်ပါမော်မှာလည်းဦးအောင်ကြီးနှင့်အတူပါဝင်တိုက်ခိုက်ခဲ့သည်တိုက်ပွဲများ၌လည်းပါမော်၏အသက်ကိုအကျိန်ပေါင်းများစွာခဲ့ခဲ့ရသည်ဂျပန်သည်ကမ္ဘာစစ်ကြီး၌အရှုံးကြီးရှုံးပြီးလက်နက်ချလိုက်ရသောအချိန်ထိပါမော်နှင့်ဦးအောင်ကြီးအထူးတကားရှင်နေခဲ့ရသည်တော်လန်ရေးကြီးပြီးဆုံးသွားသောအခါ၌မူပါမော်လည်းရန်ကုန်သို့ပြန်၍ရောက်လာသည်ဦးအောင်ကြီးမှမူမိမိနှင့်တိုက်ပေါ်တိုက်ဖက်ဖြစ်တဲ့တံတော်မှဘိုးများနဲ့အတူလိုက်ပါသွားသည်ထိုချိန်မှဆ၍ပါမော်နှင့်ဦးအောင်ကြီးတို့သည်ခွဲခွာခဲ့ကြသည်ပါမော်သည်ရန်ကုန်မြို့၌မြည်သည့်အလောက်ကောင်ကိုမှမေမေရရလှုပ်ကိုင်နိုင်ခြင်းမရှိဘဲရှောင်းတောင်းတောင်းနေနေရသည်တခါတည်းကမူကပ်ပလီစစ်တပ်မှခိုး၍ရောက်တဲ့ငါတတာနိုစီဂျူဘူးဆတဲ့ပစ္စည်းများကိုတွားရောက်ဝယ်ယူကတဆင့်ပြန်လဲရောင်းချခြင်းကာနာစီသို့တွားရောက်ကကုံစိမ့်ပွဲသားလှုပ်ခြင်းစတဲ့မရေရာသည့်လုံများကိုလှုပ်ကန်၍အသက်မွေးနေရသည်တနေ့တနေ့ဘာမော်သည်ကာနာစီသို့တွားဘလူးမစီအနီး၌ဂျပန်တော်လန်၏ကာလ၌အတူတကွတိုက်ခဲ့တဲ့တော်လန်၏ရဲဘော်တို့နှင့်မမျှော်လင့်ဘဲတွေ့ဆုံသည်ဟေးခမည်းကိုဘာမော်မဟုတ်လားဟုထိုရဲဘော်ကနှုတ်ဆက်သည်ဘာမော်သည်ထိုသူအားတည်တည်ချာချာပြန်၍ကြည့်ပြီးနောက်ဟာကိုထမ်းသေးပါလားဘယ်ကလာတာလဲဟုအခုဘာလုပ်နေရလဲဟုမေးမြန်သည်တက်သေးကိုဝင်မယ်လေဘယ်တက်သေးကိုဝင်မှာလဲဟာဗျာကိုဘာမော်ကလည်း
တိုင်းရင်းပြည်စိတ်ဝင်စားတော်မူတဲ့ကန်ဒီစာချုပ်ရာအခုမြမတမတော်ကိုပြန်လဲဖွဲ့စည်းတော်မယ်ချုပ်ကတော့အရှင်ကလေးတက်ထဲမှာလှုပ်ဖူးလေတော့အခုလဲအဲ့ဒီတက်ထဲကိုဝင်မလို့လေခမရကောတက်ထဲမဝင်ဘူးလားချုပ်တော့မဝင်ပါဘူးကိုထန်းလေးရဲ့တိုင်းပြည်အေဂျင့်ရင်ချုပ်ဝန္နာပါတဲ့ကီတာနဲ့တပင်လို့ကိုပြန်ပြီးလို့ဖို့ဆုံးဖြတ်ထားတယ်။ဟဲဟဲကောင်းပါလေလီ။ဒါနဲ့ခမားနဲ့တွေ့တဲ့ဟိုရဲဘော်ကြီးရောဗျာ။ဘသူ?ဦးအောင်ကြီးကိုပြောတာလား။အင်းဟုတ်တယ်ဟုတ်တယ်။သူကဘယ်မှာလဲ?မသိပါဘူးကိုထန်းသည်။ဘယ်ရောက်နေမှန်းကိုမသိဘူး။ထို့နောက်ကိုထန်းသည်ဆိုသောစစ်သားဟောင်းကြီးသည်ဘားမော်ကိုနှုတ်ဆက်၍ထွက်ခွာသွားသည်။ဤသို့လျှင်ဘားမော်သည်တော်လန်ကြီးရဲဘော်များနဲ့မကြာခဏတွေ့ဆုံတတ်သည်။တို့ရတွင်ဦးအောင်ကြီးနှင့်မူကားမတွေ့ရုံမကတတင်းမှပင်မကြရပင်ဘာမော်သည်ဆိုခဲ့သည့်အတိုင်းတောက်တူမေရအလုတ်ကလေးများကိုလှုပ်ကိုင်းရင်းတိုင်းပြည်အေဂျင်စီချိန်ကိုစိတ်ချစွာဆောင်စားခဲ့ရသည်ဘာမော်သည်ဂျုံရအလုတ်ကိုလှုပ်ရင်းတိုင်းပြည်အေဂျင်စီချိန်ကိုဆောင်ဆိုင်လာရာ1948ခုဇန်နဝါရီလ4ရက်နေ့သို့ရောက်လင်လုံးဝလွတ်လပ်တဲ့နိုင်ငံကြီးတစ်နိုင်ငံဖြစ်သောဝမ်းမြောက်ဖွယ်ရာရောက်ရှိလေသည်